How to verify Facebook profile or page. Facebook profile ဒါမှမဟုတ် Facebook page ကို blue mark ရအောင်ဘယ်လိုလုပ်လဲ။အားလုံးပဲမြင်လာပါ။ idea knowledge share မှာပြန်လည်ကျေးဇူးပါတယ်။ကျွန်တော်ကတော့ IDK ပါ။ဒီကနေ့မှာတော့ကျွန်တော်တို့ Facebook profile ဒါမှမဟုတ်ရင် Facebook page မှာကျွန်တော်တို့ blue mark လို့ခေါ်တဲ့ verification အပြည့်အဝအမှတ်သားလေးရအောင်ဘယ်လိုလုပ်မလဲဆိုတဲ့လေးလေးကိုပြောပြပြသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဖုန်းလေးနဲ့လုပ်ပြသွားမှာဖြစ်ပါတယ်။โอเคถ้าเราจะเอา Facebook account มาไอ้มาเราดิมาอัศ30ป่ะเนาะดิมาอาจารย์3000นี่ที่แช่ชื่อมั้ยไอ้นี่ก็ตั๋วป่ะตั๋วไปเนี่ยเราเอาโกเนเน่ซวยไล่ป่ะเนาะซวยปิ๊บๆส่วนเราเดียวมา have and support ဆိုတာရှိရယ်ป่ะเนาะဒီမှာเนาะ have and support channel နေလိုက်มั้ยနေပြီဒီမှာ have center ဆိုတာရှိရယ်ป่ะเนาะဒီမှာ have center ကို channel နေလိုက်ပါโอเคဒီ have center ရောက်ပြီဆိုတော့ဒီမှာရိုက်ရှာရမှာပေါ့เนาะဒီနာ search box လေးထဲမှာရိုက်ရှာလိုက်ပါအဲ့မှာဘယ်လိုရိုက်ရှာမှာလဲဆိုရင်တော့ message လို့ကြိုက်လို့ရိုက်ရှာလိုက်เนาะကျွန်တော်ကတော့ blue blue လို့ပဲရိုက်ရှာလိုက်မှာเนาะblue verification ဆိုပြီးသူကဒီမှာเนาะအဲ့မှာ blue part blue badge verification ဆိုပြီးရှိရဲအဲ့ဒီမှာကျွန်တော်ဒီထိတ်ဆုံးอ่ะဒါလေးကိုကျွန်တော်တစ်ချက်လောက်နှိပ်လိုက်ပါเนาะโอเคနှိပ်လိုက်တာနဲ့ကျွန်တော်ဒီမှာဒါလေးတွေထက်ကြလာတယ်အဲ့မှာ how do i request a verified badge on facebook ဆိုတာလေးဒါလေးကိုတစ်ချက်လောက်နှိပ်လိုက်ပါเนาะโอเคနှိပ်လိုက်တဲ့အခါမှာဒီလိုမျိုးလေးကြလာမှာဖြစ်ပါတယ်โอเคအဲ့ဒီမှာ message တွေကဒီမှာကျွန်တော်ဒီမှာသူစားတယ်အများကြီးရှိတယ်တဲ့ရမှာ message တွေကဒီမှာပေါ့เนาะ fade out this form ဆိုတာလေးနှိပ်ရမှာဖြစ်ပါတယ်เนาะဒီမှာ fade out this form ဆိုတာတစ်ချက်လောက်နှိပ်လိုက်ပါโอเคဒီနေရာမှာဒါ Facebook group ကိုကျွန်တော်ပြောချင်တာကတော့ဒီမှာ Facebook page ရောလုပ်လို့ရတယ် profile ရောဒီမှာရှောက်လို့ရပါတယ်အဲ့မှာ Facebook Facebook page ဆိုရင်ဒါ Facebook ဒီမှာ page ဆိုတာလေးနှိပ်လိုက်ပါတော့ဒီမှာ page နဲ့ profile ရွေးခိုင်းပါတယ်အဲ့ Facebook page ဆိုတာလေးကိုဒါ select လုပ်လိုက်ပါတကယ်လို့ profile ဆိုရင်တော့ဒီမှာ profile လေးကိုရွေးရမှာဖြစ်တယ်ပေါ့နော်โอเคဒီ profile ဆိုရင်တော့ Facebook ကဒါဒီမှာဒါ profile မှာအခု profile link ကိုသူကရွေးခိုင်းပါတယ်အဲ့ဆိုကျွန်တော်တို့ Facebook profile link ကိုဘယ်လိုရွေးရမလဲဆိုတော့ကျွန်တော်တစ်ချက်လောက်ပြမယ်ပေါ့နော်ဘောရတစ်ချက်သွားလိုက်မယ်ဒါကြောင့်ဒီမှာတော့အဆက်30လေးရှိပါတယ်ဒီအဆက်30လေးကိုချက်လောက်နှိပ်လိုက်ပါတော့ Okay နှိပ်ပြီဆိုရင်တော့ကျွန်တော်ဒီမှာဒီမှာ copy link ဆိုတာရှိရယ်เนาะဒီမှာ copy link လေးကိုနှိပ်လိုက်တာ ਨੇ ဒါကျွန်တော်တို့ရဲ့ Facebook profile link လေးကိုပြန်ဒါ copy ကူးပြီးသွားပြီဖြစ်ပါတယ်အဲ့ဆိုကျွန်တော်ခုနနေရာပြန်သွားလိုက်မယ်เนาะ Okay ဒါကတော့ကျွန်တော်တို့ဒီမှာဒါ profile link လေးကိုထည့်ရမယ်နေရာလေးပေါ့เนาะဒီမှာဒီအကွက်လေးတွေကိုကျွန်တော်တစ်ချက်လောက်ဒါလေးချလိုက်ပါဒါအကွက် profile link လေးထည့်လိုက်တာဖြစ်တယ်ပေါ့เนาะတကယ်လို့မေးဆိုတော့ profile မလုပ်ချင်ဘူးကိုယ်ကမှ page ကိုလုပ်ချင်တာဖြစ်တယ်ဆိုရင်တော့ဒီ page လေးကိုဒါ select မှာပေါ့เนาะမှတ်လိုက်တဲ့အခါမှာဒီမှာ select page ဆိုပြီးဒီမှာထားတဲ့ back box တစ်ခုကြာလာတယ်အဲ့ box ကိုတက်ရမှာမှာကိုယ်ကဒီဘက်ကဒီမြားလေးပေါ့เนาะဒီမှာမြားလေးရှိတယ်အဲ့မြားလေးကိုတစ်ချက်လောက်ရွေးလိုက်ပါရွေးပြီးကိုယ်ကမှကိုယ်အကောင့်မှာထောင်ခဲ့တဲ့ဒါ page တွေကိုတွေ့မှာဖြစ်ပါတယ်အဲ့မှာမေးဆိုတော့ကိုယ်ရဲ့ကိုယ်လုပ်ချင်တဲ့ page ကိုဒါတစ်ချက်လောက်ရွေးလိုက်ပေါ့โอเคရွေးပြီဆိုရင်တော့ဒါဒါဒီ design ပြီးသွားပါပြီ။ Okay နောက်ပြကြတော့ကျွန်တော်ဒီမှာဒီမှာ document type ဆိုပြီးတော့ဒီမှာရွေးခိုင်းပါတယ်။ document type ဆိုတာလေးကိုကျွန်တော်တစ်ချက်လောက်ဒါတစ်ချက်လောက်ဒါဒီမှာဒီအများလေးနှိပ်လိုက်ပါ။နှိပ်ပြီးသွားရင်ကျွန်တော်ဒီမှာ driver license ဆိုတာရှိမယ်။ passport ဆိုတာရှိမယ်။ national identification card ဆိုတာရှိမယ်ပေါ့နော်။အဲ့မှာမိတ်ဆွေတွေကတော့ passport ရှိရင် passport ရွေးဒါကိုယ့်အမဒါမှမဟုတ်ရင်ကိုယ့်အမဒါနိုင်ငံသားစီစီကပြမှတ်ပုံတင်ပေါ့နော်။မှတ်ပုံတင်ရေးနေလို့ရှိနေဆိုလဲမှတ်ပုံတင်နေလုတ်လိုက်ပေါ့နော်။ကျွန်တော်ကတော့မှတ်ပုံတင်နေပဲကျွန်တော်လုတ်လိုက်မယ်နော်။ဒီမှာ choose file ဆိုတာရှိပါတယ်။ဒီမှာဒါ choose file ဆိုတစ်ချက်လောက်နှိပ်လိုက်ပါ။နေပြီးသွားရင်တော့ဒါမိတ်ဆွေတို့ဓာတ်ပုံလေးတွေရမှာကိုယ့်ရဲ့မှာမှတ်ပုံတင်ကတ်ကလေးကိုဒါဓာတ်ပုံရိုက်ထားတဲ့ဓာတ်ပုံတစ်ပုံရွှေ့လိုက်ပါเนาะအဲ့မှာကျွန်တော်တို့မှတ်ပုံတင်ကိုကျွန်တော်ဒါရှင်းရှင်းလင်းလင်းနဲ့ဒါရိုက်ထားတာဖြစ်ရမှာပေါ့เนาะโอเคဆိုတော့ကျွန်တော်ဒီမှာဓာတ်ပုံရွှေ့လိုက်မယ်โอเคဒါရွှေ့ပြီးသွားပါပြီโอเคရွှေ့ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီရောက်နည်းနည်းလေးတစ်ချက်ဆွဲလိုက်မယ်ဆွဲပြီးရင်ဒီရောက်မှာဒီမှာ category ဆိုတာရွေးခိုင်းပါတယ်ဒါကျွန်တော်တို့ဒါ page ကိုကျွန်တော်ရွှေ့ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ page ကဘာလုပ်ပေးတဲ့ page လဲပေါ့เนาะကျွန်တော်တို့ဒါ new media လား media နဲ့သက်ဆိုင်တဲ့ page လားဒါမှမဟုတ်ရင်မေးစလို့က sport လားအခါသားနဲ့ပတ်သက်တဲ့ဟာတွေတင်တဲ့ page လားပေါ့နော်โอเคကျွန်တော်တို့ကတော့ဒါ digital creator ဆိုတဲ့ဟာယူရမှာပေါ့နော်ကျွန်တော်တို့ video တွေတင်နေဖြစ်တဲ့အတွက် digital creator blogger influencer ဒီလိုမျိုးအပိုင်းမှာပါသွားတယ်ပေါ့နော်အဲ့တော့မေးစလို့ကတော့ကိုယ့်ရဲ့မှာ page နဲ့ category နဲ့ယူမှာဟာကိုက်မှာဟာယူခိုင်းယူလိုက်ပေါ့နော်ဆိုတော့ဒါ category အပိုင်းပြီးတော့ပါပြီအဲ့ဒီနောက်မှာဒီကမှာ country and region ဆိုတာရှိပါတယ်ဒီ country and region ဆိုတဲ့အပိုင်းမှာမေးစလို့ကညမြန်မာဆိုရင်မြန်မာပေါ့နော်သူကတော့တကယ်တော့သူကမင်းရမှာ audience ပေါ့နော်ကျွန်တော်တို့ page ဆိုရင်လည်း page ဒါမှမဟုတ်ကိုက profile ဆိုလည်း profile ပေါ့နော်ဒါ reaction ပေးတဲ့သူတွေ comment ပေးတဲ့သူတွေကဘယ်နိုင်ငံအများဆုံးလဲပေါ့နော်အဲ့ဒါဆိုကျွန်တော်မြန်မာလို့ပဲရေးလိုက်မယ်နော် okay ကျွန်တော်မြန်မာနိုင်ငံကလူတွေအများဆုံးပဲပေါ့နော် okay ဒါမြန်မာလို့ရေးလိုက်ပါပြီဒီ audience ဆိုတာရေးခိုင်းပါတယ်ဒီ audience ကကျတော့ option နဲ့ဆိုတာဒါအပိုးပေါ့နော်မထည့်ကျင်လည်းရတယ်ဆိုတဲ့အပိုင်းမှာဒါမထည့်ခဲ့တော့ဘူးနော် as no as option နဲ့ဒါလည်းဒီတိုင်းပဲ as option နဲ့ဖြစ်တဲ့အတွက်ကျွန်တော်မထည့်လည်းရပါတယ် okay အဲ့ဆိုတော့ဒီအောက်မှာကျတော့ link လေး၅ခုဒါမိတ်ဆွေတို့ရေးခိုင်းมาဖြစ်တယ်ပေါ့နော်ဒီ link ၅ခုကကျတော့ဘာလဲဆိုရင်ဒါကျွန်တော်တို့ page page မှာ page သုံးမဟုတ်ကိုယ့် profile မှာပေါ့နော်ကိုတင်တဲ့များ post တွေတရားမှာ reaction အများဆုံးဖြစ်နေတဲ့ဒါ post link ၅ခုကိုဒါ copy ကူးပြီးတော့ထည့်ရမှာဖြစ်တယ်ပေါ့နော်အဲ့တော့ကြောင့်မလို့မိတ်ဆွေတို့ကကိုတင်တဲ့များ post တွေထဲမှာမှာဒါ like အများဆုံးဖြစ်တဲ့ post တွေကို၅ခုလောက်သူက link တွေကို copy ကိုရမှာဖြစ်ပါတယ်။ gain ဆိုတော့ကြာ message တွေကဒါ profile မှာဆိုရင်ကို profile နဲ့ကိုသွားလိုက်ပါ။သွားပြီးရင် link တွေ copy ကိုလိုက်ပါတော့။ဒါကျွန်တော်ကတော့ page ဖြစ်တဲ့အတွက် page ကိုကျွန်တော်ကဒါသွားလိုက်မယ်။
okay page တဲ့မှာ ကျွန်တော် reaction အများဆုံး post ကို ကျွန်တော် copy ကုလိုက်မယ်နော် ဒီ post တစ်ခု ဆိုရင် ဒီမှာ reaction က 24k တောင်ရှိရယ် 3.3k share ရှိရယ်ပေါ့နော် အဲ့ဒါ ဆို ဒါလေး ကျွန်တော် copy ကုလိုက်မယ် မင်းတို့ ဒါ မင်းတို့ရဲ့ post ကိုလည်း copy ကုလိုက်မယ် ထင်ပါတယ် လော်လော် google လေးပါ အဆက် 34 နှိပ်ပြီးတော့ ဒါ copy ကုရုံပဲပေါ့နော် ဒီမှာ link 5 ခုကျွန်တော် ထည့်ရမှာ ဖြစ်ပါတယ် okay ဒါဆို ကျွန်တော် ဒါ facebook web page ကနေပြီးတော့ link 5 ခုကျွန်တော်ကဒါ reaction များမယ်ဆိုတဲ့ဟာတွေကျွန်တော်ထည့်လိုက်တယ်ပေါ့နော် အဲ့ဒီမှာဒါ မင်းတို့ သတိထားဖို့ကတော့ကျွန်တော်တို့ ကိုရွေးခဲ့တဲ့ post တွေက ဒါ boost လုပ်ထားပြီးမှဒါ reaction တွေများနေတဲ့ဟာတော့မဖြစ်သင့်ဘူးပေါ့နော် ဒါကျွန်တော် original ဒါ post like တွေပဲဖြစ်သင့်ပါတယ် link 5 ခုလောက်ထည့်ပြီးသားဆိုတော့ဒီမှာ send လေးနှိပ်လိုက်ပေါ့နော် send လုပ်ပြီးသားပြီဆိုတာနဲ့ facebook ကပေါ့နော်ကျွန်တော်တို့ ခုနကတော့ငါပေးလိုက်တဲ့ အချက်လက် လေးတွေကို तू ပြန်စစ်လိမ့်မယ် blue mark လေးပေးတယ် မပေးဘူးဆိုတာကို तू email ရနေတဲ့စင် အလန့်အကြောင်းကြားလိမ့်မယ် ဒါပေမဲ့ ကျွန်တော်တို့ ဒီလိုမျိုး တာမန် profile နေ တာမန် facebook page တွေကတော့ဒါရဖို့မလွယ်ကူပါဘူး ခက်ခဲပါတယ် ကျွန်တော်တို့ ဒီလို ကိုယ့်ရဲ့ profile က celebrity ဖြစ်နေမယ် ကိုယ့်ရဲ့ page ကပေါ့ brand တစ်ခုကို ကိုစားပြုမယ် organization ကို ကိုစားပြုမယ်ဆိုရင်တော့ဒါရဖို့လွယ်ကူနိုင်ပါတယ် ဒါကတော့ ကျွန်တော်တို့ facebook blue mark ရှောက်တဲ့နေဖြစ်ပါတယ်